မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လဲထွန်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ကွန်ပျူတာနဲ့ဖေးဖို့အသုံးပြုတဲ့နေ့လေးကိုကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တော်တော်များများကွန်ပျူတာနဲ့ဖေးဖို့အသုံးပြုခြင်းတဲ့အခါမှာကျွန်တော်တို့ဘာတွေလိုအပ်လဲဆိုရင်ကိုယ့်ရဲ့ကွန်ပျူတာမှာဒါအင်တာနက်ချိတ်ပေးထားဖို့လိုတယ်ပေါ့နော်အင်တာနက်ချိ
တင်ပြပေးသွားမှာเนาะပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဘာလိုအပ်လဲဆိုရဲအခုအချိန်နေမှာကျွန်တော်တို့က Facebook သုံးတဲ့အခါမှာ VPN ခံပေးဖို့လိုတယ်ဒါကိုလည်းကျွန်တော်တို့ကအားလုံးသိပြီးသားလေးဖြစ်မှာပါအခုဒါဆိုရင်ကျွန်တော်တို့စပြီးတော့internet ဆက်ချိတ်တဲ့နေကစပြီးတော့ကျွန်တော်တို့ပြုတ်လောက်ကြည့်မယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဖုန်းကနေပြီးတော့အခုကျွန်တော်ပြပေးမှာကဒီအိမ်မှာ wifi မရှိဘူးပေါ့နော်ဖုန်း internet နဲ့ကျွန်တော်တို့ချိတ်တဲ့နေကနေစပြီးတော့ကျွန်တော်ပြပေးသွားမှာဖြစ်တယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာwifi hotspot လေးကျွန်တော်တို့လွှင့်လိုက်မယ်ပေါ့နော်အခုလောလောဆယ်ကျွန်တော်ကဒီမှာကွန်ပျူတာမှာကဒါတခါလေဖုန်းနဲ့ချိတ်ပြပေးပြီးသားဖြစ်လို့အခုတကယ်လို့ဒီနေရာလေးမှာကျွန်တော်တို့ call ဒါ disconnect လုပ်လိုက်မယ်အဲလုံးလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာကဘာလုံးပုံစံလေးရှိတယ်ပေါ့နော်ဒီနေရာလေးကနေပြီးတော့ကျွန်တော်တို့ကွန်ပျူတာမှာ internet ချိတ်လို့ရတယ်အဲ့တော့ internet ချိတ်ဖို့ရအတွက်ကိုယ့်ရဲ့ဖုန်းကနေပြီးတော့ internet နဲ့ sharing လုပ်ပြီးတော့သုံးချင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ဖုန်းကဒီ internet ကိုဒါ wifi hotspot လွှင့်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဖုန်းကနေပြီးတော့ wifi hotspot လေးကျွန်တော်တို့လွှင့်ပေးလိုက်ပါမယ်ဖုန်းကနေ hotspot လွှင့်တာတော့ကျွန်တော်တို့အားလုံးသိလောက်မယ်လို့ထင်ပါတယ်ဒီတော့ကျွန်တော်အခုဒီမှာဖုန်းကနေပြီးတော့wifi hotspot လေးလွှင့်လိုက်မှာပေါ့နော်လွှင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကွန်ပျူတာမှာကျွန်တော်တို့ internet ချိတ်တဲ့နေရာလေးဒီမှာကဘာလုံးပုံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာကိုယ်ချိတ်မဲ့ဖုန်းလေးကျွန်တော်တို့တက်လာလိမ့်မယ်ပေါ့နော်အခုဒီမှာအခုလက်ရှိတော့ကျွန်တော်ဒီမှာဒီဖုန်းလေးနဲ့ချိတ်မှာဖြစ်တဲ့အတွက်ဒီရဲ့ဖုန်းလေးကျွန်တော်တို့တက်လာလိမ့်မယ်ပေါ့တက်လာလို့ဆိုရင်ကျွန်တော်တို့ connect ဆိုတာကိုလုပ်ပေးလိုက်မယ် connect လုပ်လိုက်လို့ဆိုရင်ကိုယ့်ရဲ့ဒါ wifi လွှင့်ထားတဲ့ရှိမှာကျွန်တော်တို့ကဒါ password ခံထားတဲ့ဆိုရင်ဒီနေရာလေးမှာ password တောင်းမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာ password ကဘာပေးခဲ့လဲပြန်ပြီးတော့ကြည့်မယ်ပြီးရင်ကိုယ်ပေးခဲ့တဲ့ password လေးကိုကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့ရိုက်ထည့်ပေးရမယ်ရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ connect ဖြစ်သွားလိမ့်မယ်ပေါ့နော် connect ဖြစ်သွားလို့ဆိုရင်ကျွန်တော်တို့ဒီမှာ disconnect ဆိုပြီးတော့လည်းပြတယ်ဒီမှာလည်းကျွန်တော်တို့ wifi ပုံစံလေးပြလာတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ computer မှာဒါ internet ချိတ်ပြီးသွားပြီဖြစ်ပါတယ်ပထမတစ်ဆင့်ပြီးသွားပြီပေါ့နော်ပထမတစ်ဆင့်ပြီးသွားလို့ဆိုရင်ဒုတိယတစ်ဆင့်အနေနဲ့ကျွန်တော်တို့ကကွန်ပျူတာမှာ Facebook အသုံးပြုချင်တာဖြစ်တဲ့အတွက်အသုံးပြုတဲ့အခါမှာကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ browser တစ်ခုခုကိုကျွန်တော်တို့အသုံးပြုပြီးတော့မှ Facebook ကိုတောင်းလို့ရပါတယ်နော် Facebook application ကျွန်တော်တို့တိုက်ရိုက် down ပြီးတော့မှကျွန်တော်တို့ဒီကွန်ပျူတာပေါ်မှာတင်သုံးစရာမလိုဘူးကွန်ပျူတာနဲ့အသုံးပြုတဲ့အခါမှာကျွန်တော်တို့ browser တစ်ခုခုကျွန်တော်တို့ internet browser တစ်ခုခုချိထားရဲကျွန်တော်တို့တောင်းလို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာဘာ browser ရထည့်ထားလဲကျွန်တော်တို့တစ်ချက်ရှာကြည့်မယ် Google Chrome ဆိုတဲ့ browser ပါလား Firefox ဆိုတဲ့ browser ပါလားပေါ့ဒါမှမဟုတ်ကျွန်တော်တို့ Google Chrome နဲ့ Firefox ကမပါဘူးဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Edge ဆိုတဲ့ကျွန်တော်တို့ browser ကတော့ကျွန်တော်တို့ကွန်ပျူတာတိုင်းမှာကျွန်တော်တို့ပါတယ်เนาะဘာလို့လဲဆိုရင်သူက Windows တင်လိုက်တဲ့အခါမှာတပါးလေးကျွန်တော်တို့ထည့်ပေးထားတာဖြစ်တဲ့အတွက်ဒီရဲ့ browser လည်းပါတယ်ပေါ့ဒီ browser သုံးခုတဲ့အခါမှာကိုယ်အဆင်ပြေတဲ့ browser ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ browser တစ်ခုခုနဲ့ကျွန်တော်တို့ Facebook ကိုအသုံးပြုလို့ရပါတယ်အခုလောလောဆယ်တော့ကျွန်တော်ကဒီမှာ Google Chrome နဲ့ကျွန်တော်အသုံးပြုပြပေးသွားမှာဖြစ်တဲ့အတွက် Google Chrome ကိုကျွန်တော်တို့ဖွင့်လိုက်မယ်ပေါ့နော်သူ့ကိုကျွန်တော်တို့နှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ Google Chrome လေးပွင့်လာပြီပေါ့ Google Chrome ပွင့်လာလို့ဆိုရင်ကျွန်တော်ကအခုဒီမှာကျွန်တော်ရဲ့ကွန်ပျူတာမှာကဒါ Google account နေကျွန်တော်အများသုံးခုလုပ်ထားတာဖြစ်တဲ့အတွက်သုံးခုလုံးတက်တယ်ပေါ့เนาะတကယ်တမ်းလက်တွေ့မိတ်ဆွေတို့ရဲ့ကွန်ပျူတာမှာပြည့်လုပ်တယ်ဆိုတော့အခုလိုမျိုးတက်မှာမဟုတ်ဘူးကျွန်တော်တို့ဒီတက်ပြီးတော့ Google ပွင့်သွားမှာပေါ့เนาะအခုဒီမှာတော့ကျွန်တော်ကဒီမှာ E2B Computer Training ဆိုတဲ့ Google account နဲ့ဖွင့်ချင်တာဖြစ်တဲ့အတွက်သူ့ထဲကိုကျွန်တော်ဝင်လိုက်ပါမယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာဒါ Google Chrome ပွင့်သွားပြီပေါ့เนาะပွင့်သွားလို့ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာတခါတည်းကျွန်တော်တို့က Facebook ဆိုတာလေးပါပါတယ်Facebook ဆိုတာလေးပါလို့ဆိုရင်ကျွန်တော်တို့ချက်ချင်းတန်းပြီးတော့ဝင်လန်းလို့ရတယ်ပေါ့တကယ်လို့ကျွန်တော်တို့မပါခဲ့ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ search bar မှာ www.facebooklogin.com ဆိုပြီး login ဆိုပြီး Facebook login ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်ရတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်က Facebook ဆိုတာလေးကတခါတည်းကျွန်တော်တို့ပါတာဖြစ်တဲ့အတွက်ဒါလေးကတော်တော်များများအကုန်လေးပါကြပါတယ်နော်တကယ်လို့မပါလို့ဆိုရင်ကျွန်တော်ကပြောတာပါဒီမှာရိုက်လို့ရတယ်ဆိုတာလေးကိုပြောတာပေါ့အခုဒီမှာတော့ကျွန်တော်ကပါပြီးသားဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့
Facebook ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် Facebook ထဲကိုဝင်လိုက်တဲ့အခါမှာအခုလောလောဆယ်ကျွန်တော်တို့ဘာလိုအပ်လဲဆိုရင် VPN ချိတ်မှထားတဲ့အတွက် VPN ကိုခံမှထားတဲ့အတွက်ကျွန်တော်တို့ Facebook software ကကျွန်တော်တို့ပွင့်လာမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့အရင်ဆုံး VPN လေးခံပေးဖို့လိုပါတယ်အဲ့တော့ VPN ခံချင်တဲ့အခါမှာကိုယ့်ရဲ့ဆက်ထဲမှာလည်း VPN ကမရှိဘူးဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ Google Chrome ကိုအသုံးပြုတာဖြစ်တဲ့အတွက်တခါလဲကျွန်တော်တို့ Google Chrome ထဲမှာ VPN extension လေးထည့်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်အခုဒီမှာ तू က VPN ခံမထားတဲ့အတွက် this site cannot be read ပေါ့ကျွန်တော်တို့ဒါကိုကျွန်တော်တို့အလုပ်လုပ်မပေးနိုင်ဘူးဆိုတဲ့သဘောမျိုးကျွန်တော်တို့ပြောတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ VPN extension လေးထည့်ပေးပါမယ်ဒါကြောင့်ကျွန်တော်တို့ Google Chrome ရဲ့ဒီဘက်မှာအဆက်လေး30ရှိတယ်သူ့ကိုကျွန်တော်တို့နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ setting ဆိုတဲ့အထည်ကိုကျွန်တော်တို့ဝင်ပါမယ်setting တွေကနေပြီးတော့မှကျွန်တော်တို့ဒီအောက်မှာ extension ဆိုတာလေးရှိပါတယ်သူ့ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဘာ VPN သုံးမလဲကိုယ်အသုံးပြုချင်တဲ့ VPN လေးကိုကျွန်တော်တို့ရှာပေးရမယ်ပေါ့နော်အခုလောလောဆယ်ကျွန်တော်တို့ဒီမှာ free VPN နေနဲ့ဒီကောင်လေးကျွန်တော်လက်ရှိသုံးနေတယ်ပေါ့နော်သူလည်းသုံးတယ်ကျွန်တော်တို့အပြင်ကနေပြီးတော့တည်တဲ့အတာတစ်လေးလုံး VPN နေလဲဒါသုံးတယ်ပေါ့နော်ကိုယ်အဆင်ပြေတဲ့VPN ကိုသုံးလို့ရပါတယ်အခုလောလောဆယ်တော့ကျွန်တော်ကဒီအလွယ်တကူ VPN လေးဒီ extension ထည့်ပြမှာဖြစ်တဲ့အတွက် extension နဲ့မှာထည့်လို့ရတဲ့ VPN လေးတစ်ခုနဲ့ချိန်လိုက်မယ်အခုလက်ရှိချိန်ပြီးသားဖြစ်တဲ့ဒီ VPN လေးကိုကျွန်တော် remove လုပ်လိုက်ပါဦးမယ်တကယ်လို့ကိုကကိုယ့်ရဲ့ computer မှာ VPN ထည့်မထားရသေးဆိုဒါ remove လုပ်เสียရမလို့เนาะအခုဒီမှာတော့ကျွန်တော်ကလက်ရှိထည့်ထားတာဖြစ်တဲ့အတွက် remove လုပ်ပြီးတော့မှပြန်ပြီးတော့ထည့်ပြပေးသွားမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကဒီမှာသူ့ရဲ့ VPN လေးကျွန်တော်တို့ဒီပြုတ်သွားပြီပေါ့နော်ပြုတ်သွားလို့ဆိုရင်ကျွန်တော်တို့ဘယ်ကနေပြီးတော့သွားလဲဆိုရင်ကျွန်တော်တို့ဒီနေရာလေးမှာအမြင်းချောင်းလေး၃ခုရှိတယ်ပေါ့နော် main menu ဆိုပြီးတော့သူ့ထဲကိုကျွန်တော်တို့ဝင်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ Open Chrome Web Store ဆိုတာလေးကျွန်တော်တို့ရှိတယ်သူ့ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ဒီထဲမှာကျွန်တော်တို့ကဘာextension ထည့်ချင်တာလေပေါ့အခုဒီမှာတော့ကျွန်တော်တို့က VPN extension ထည့်ချင်တာဖြစ်တဲ့အတွက် VPN ဆိုပြီးတော့ပဲကျွန်တော်တို့ရိုက်ရှာကြည့်လိုက်မယ် enter လေးခောက်ကြည့်လိုက်မယ်ပေါ့VPN free ဆိုတာလေးကျွန်တော်တို့ရှာလိုက်ပါမယ် VPN free ဆိုပြီးတော့ရှာလိုက်မယ်ဒီထက်မှာကျွန်တော်တို့ VPN တွေအများကြီးပဲကြာလာတယ်ပေါ့နော်အဲ့ထက်ကမှဒါလူသုံးများတဲ့ VPN လေးတွေရှာပြီးတော့ကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့အခုဒီမှာဆိုကျွန်တော်တို့free VPN Zamate ဆိုတဲ့ VPN လေးကျွန်တော်တို့ကြည့်လိုက်တယ်ဆိုရင်သူ့မှာကျွန်တော်တို့ဒီလူသုံးလဲများတယ်ပေါ့နော်ဒါကြောင့်အခုဒီ VPN လေးကိုကျွန်တော်ကရွေးချယ်လိုက်မယ်သူ့ကိုကလစ်တစ်ချက်နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ add to chrome ဆိုတာလေးရှိတယ်သူ့ကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ add extension ဆိုတာလေးပေါ်လာလိုက်ပါမယ်သူ့ကိုတစ်ချက်နှိပ်ပါမယ်ဒီနေရာလေးမှာကျွန်တော်တို့ခဏလေးစောင့်ပေးရမယ်เนาะဒါကကျွန်တော်တို့ကိုယ့်ရဲ့ internet line နဲ့ပဲဒါဆိုင်ပါလိမ့်မယ် internet line ကမြန်နေဆိုရင်တော့ဒါမြန်မယ်ပေါ့เนาะ internet line ကနေနေတယ်ဆိုရင်တော့ဒါနည်းနည်းလေးကျွန်တော်တို့ကြောင်းစောင့်ပေးရပါမယ်ဒါကကျွန်တော်တို့ဒီ Zamate ဆိုတဲ့ VPN လေးသုံးတာပါเนาะကျွန်တော်တို့ဒီတခြားကိုက Zamate VPN မသုံးချင်ပါဘူး Siphon တွေတို့ပြီးရင်တစ်လေးလုံး VPN တို့ပြီးရင်ကျွန်တော်တို့ Davo VPN တို့ပေါ့เนาะ VPN တွေအများကြီးရှိရတဲ့အတွက်ဒါကိုအသုံးပြုချင်တဲ့ VPN နေရှာပြီးတော့မှဒါ install လုပ်ပြီးသုံးလို့ရတယ်အခုဒီမှာတော့ကျွန်တော်ကတခါတည်းတိသက် VPN နေနဲ့မ download ပဲနဲ့ကျွန်တော်တို့ Chrome browser ကိုသုံးတယ် Chrome browser မှာကျွန်တော်တို့ဒါ VPN extension လေးအလွယ်တကူထည့်ပြီးတော့သုံးတာပါဒါလေးကကျွန်တော်တို့ဒီကုမစားပြီးတော့သုံးတဲ့သူရဲ့အတွက်လည်းပို့ပြီးတော့ကောင်းတယ်ပေါ့နော် VPN နဲ့ကျွန်တော်တို့တိတက်ပြန်တောင်းမယ် install လုပ်ရမယ်ဆိုတာမလုပ်တဲ့အခက်အခဲရှိနိုင်ပါတယ်ဒါကြောင့်ကျွန်တော်ကအဲ့ဒီ need တွေကိုသင်မပြဘဲနဲ့ကျွန်တော်တို့ဒီ VPN extension လေးထည့်သွင်းတဲ့နီလန်းလေးကိုကျွန်တော်ကသင်ပြပေးရခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီမှာနည်းနည်းလေးကြာနေတယ်နော်အခုကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော်တို့ကရသွားပြီ
ရောက်သွားလို့ဆိုရင်သူကရမုတ်ဖရွန်ခရုံးဆိုပြီးတော့သူကပြန်ကြတယ်အဲ့တော့ကျွန်တော်တို့ကဒါဗီပီအန်ထည့်ပြီးသွားပြီပေါ့နော်ဒါတွေအကုန်လုံးကျွန်တော်တို့ကပိတ်လိုက်လို့ရသွားပါပြီ ပေးလိုက်ပါမယ်ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့အစောနောက်ကဒီ extension ထည့်ထားတာလေးကိုကျွန်တော်တို့ပြန်ပြီးတော့ကြည့်လိုက်ပါမယ်အဲဒီကနေရာလေးကနေပြီးတော့ကျွန်တော်တို့ဝင်ပြီးတော့အခုဒီမှာเนาะဒီပုံလေးအဲသူ့ကိုကျွန်တော်တို့ အခုဒီမှာပေါ့နော်ကျွန်တော်တို့ဒီမှာဇမ်မိတ်ဆိုတဲ့ VPN လေးကိုနှိပ်လိုက်တော့သူကပရိုတက်ရှင်ဒစ်စေးပဲကျွန်တော်တို့ဖြစ်နေတယ်ပေါ့ VPN တောင်းအောင်ဖြစ်နေတယ်ဒီတော့ကျွန်တော်တို့ကအခုဒီမှာသူကလိုကေးရှင်းမှာကျွန်တော်တို့ဂျာမနီရွေးထားတယ်ပေါ့နော်ဂျာမနီကျွန်တော်တို့ကဂျာမနီပဲထားလိုက်မယ်သူ့ကိုကျွန်တော်တို့လိုကေးရှင်းလေးတစ်ချက်ချိန်လိုက်မယ်ပေါ့ကွန်နက်တူဆိုပြီးတော့ဒီနေရာလေးမ
အခုဒီမှာသူ့ကိုကျွန်တော်တို့က VPN လေးကိုကျွန်တော်တို့ချိန်လိုက်တာနဲ့တကြိုင်နဲ့ကျွန်တော်တို့ဒီမှာ Facebook မှာကျွန်တော်တို့တခါတည်းသူကဝင်လို့ရသွားတယ်ပေါ့နော်ဝင်လို့ရတဲ့အခါမှာကျွန်တော်တို့ဒီမှာဘာသူကဘာပြလဲဆိုရင်ကျွန်တော်တို့ allow you cookie ပေါ့အဒီရဲ့ browser ကကျွန်တော်တို့ cookie ရဲ့အသုံးပြုတာကိုခွင့်ပြုမှာလားဆိုပြီးကျွန်တော်တို့မေးတယ်ဒါကျွန်တော်တို့ဘာမှပြဿနာမရှိဘူးပေါ့နော်ဒါလေးကိုကျွန်တော်တို့အဲသူ cookie လေးတွေကို allow လုပ်ပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ကိုယ့်ရဲ့ Facebook account လော့ဂ်အင်ကျွန်တော်တို့ဝင်ပေးပါမယ်အခုဒီမှာကျွန်တော်တို့ဒါကိုယ့်ရဲ့ Facebook password တွေကျွန်တော်တို့ဒါလော့ဂ်အင်လုပ်ပေါ့နော်ကျွန်တော်တို့ဒီမှာလော့ဂ်အင်ဆိုပြီးကျွန်တော်တို့ဝင်လိုက်ပါမယ်အခုဒီမှာ log in ဝင်လိုက်တယ်ပေါ့နော် log in ဝင်လိုက်လို့ဆိုရင်အခုဒီမှာကကျွန်တော်ကဒီ security မြင့်ထားတဲ့အတွက် log in code လေးတောင်းပါတယ်အဲ့တော့ကျွန်တော်ဒီဖုန်းကနေပြီးတော့ဒါ log in code လေးလုပ်လိုက်ပါမယ်တကယ်လို့ကိုကဒီမှာ security ကိုရဲ့ Facebook account ကို security မြင့်မထားဘူးဆိုတော့ဒီအဆင့်လေးကိုမရောက်ဘူးเนาะတခါတည်းဒီ Facebook ထဲကိုတခါတည်း log in ဝင်သွားမှာဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်ကဒါ security မြင့်ထားတာဖြစ်တဲ့အတွက် log in သူကလုပ်မပေးဘူးပေါ့နော် code လေးအနေနဲ့တောင်းပါတယ်အခုဒီမှာဒါလေးတွေကျွန်တော်တို့ရွေးလို့ဆိုရင်ဒီမှာဒီ account ဟုတ်လားပေါ့ကျွန်တော်တို့ဒီမှာဟုတ်ပါတယ်ဆိုရင် continue ကျွန်တော်တို့ဆက်ပြီးတော့သွားလို့ရတယ်ပြီးရင်သူရွေးခိုင်းတာလေးတွေကျွန်တော်တို့ရေးဒါကခုမှဆက်ပြီးတော့ကျွန်တော်ကဒီ VPN ကိုလည်းပြောင်းသုံးလိုက်တဲ့အတွက်ခုလိုမျိုးလေးတောင်းတာเนาะတကယ်တော့ပုံမှန်ဆိုတော့ဒီအဆင့်လေးတွေကျွန်တော်တို့မတောင်းပါဘူး
ခုဒါဆိုရင်ကျွန်တော်တို့ဒီမှာ Facebook account လေးဒါပွင့်သွားပြီဖြစ်ပါတယ်เนาะဒါကကျွန်တော်ကဒီ security ကိုမြင့်ထားတာဖြစ်တဲ့အတွက်ဒါတစ်ဆင့်ချင်းပြန်ပြီးတော့ login code ကိုပြန်ချပေးရတာပေါ့เนาะတကယ်တမ်းကိုယ့်ရဲ့ကိုယ်ကိုယ်တိုင်အသုံးပြုတဲ့အခါမှာတော့ဒါကိုယ့်ရဲ့ Facebook account ကsecurity တွေမြင့်မထားဘူးဆိုရင်တော့အခုလိုမျိုးကျွန်တော်တို့ code တွေတောင်းမှာမဟုတ်ဘူးချက်ချင်းကျွန်တော်တို့ login ဝင်လိုက်တာနဲ့တန်းပြီးတော့ကျွန်တော်တို့ပွင့်သွားမှာဖြစ်ပါတယ်เนาะအခုဒါဆိုရင်ကျွန်တော်တို့ဒီမှာ Facebook ကျွန်တော်တို့တောင်းလို့ရသွားပြီပေါ့เนาะကျွန်တော်တို့ကိုယ်အသုံးပြုမဲ့ Facebook တွေကျွန်တော်တို့အကုန်လုံးကိုကျွန်တော်တို့အသုံးပြုလို့ရသွားပြီဖြစ်ပါတယ်အခုနီလန်လေးအတိုင်းကျွန်တော်တို့ဒီကိုယ့်ရဲ့ computer မှာ Facebook ကျွန်တော်တို့အသုံးပြုလို့ရပါတယ်เนาะတကယ်လို့ကိုကအခုဒီမှာဒီထက်ကနေပြီးတော့ကျွန်တော်တခါတည်းပြောပြပေးပါမယ်အဲ့တင်ကန်းစာတွေကျွန်တော်တို့ဒီဘောနော်ဂရုကနေပြီးတော့ကျွန်တော်တို့ download ဆွဲတဲ့အခါမှာဖုန်းနဲ့ကျွန်တော်တို့ download ဆွဲတာကျွန်တော်တို့ဒီနည်းနည်းလေးအခက်ခဲရှိကြတယ်ဘောနော်ဘာလို့လဲဆိုရင်ကျွန်တော်တို့ဖုန်းဒီဖုန်းနဲ့ download ဆွဲရတာတခါလေကြာရင်ကျွန်တော်တို့ error တွေတက်တယ်လေအဲ့တော့ကျွန်တော်တို့ကကွန်ပျူတာမှာကျွန်တော်တို့တခါတဲ့အခုလိုမျိုးပုံစံအတိုင်းပဲ Facebook login ဝင်ပြီးတော့တုံးပါမယ်တုံးပြီးသွားပြီဆိုရင်ကျွန်တော်တို့ပဲလေကိုတက်ရောက်ထားတဲ့ကျွန်တော်တို့ group တဲကိုကျွန်တော်တို့ဝင်ပေးလို့ရတယ်ပေါ့เนาะကိုကကျွန်တော်တို့ computer basic color တက်ထားတယ်ဆိုရင်ဒါ computer basic color ထဲကိုကျွန်တော်တို့ဝင်ပြီးတော့ဒါ download ဆွဲမယ်ပေါ့เนาะ link ထဲကနေဝင် link ကိုဝင်ပြီးတော့ကျွန်တော်တို့ download ဆွဲမယ်အဲ့တော့ကိုတက်ထားတဲ့ group လေးတွေကျွန်တော်တို့ဘယ်မှာသွားပြီးတော့ share လို့ရလဲဆိုရင် Facebook ကျွန်တော်တို့ဒီမှာ search Facebook ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုတက်ရောက်ထားတဲ့ကျွန်တော်တို့သင်တန်း group လေးကိုကျွန်တော်တို့ရိုက်ရှာပြီးတော့ကျွန်တော်တို့ဝင်လိုက်မယ်ပေါ့နော်ဝင်ပြီးသွားပြီဆိုရင်သင်တန်း group ရဲ့ရောက်တာနဲ့ကျွန်တော်ဒီမှာပေးထားတဲ့သင်ခန်းစာ download link လေးကနေဝင်ပြီးတော့မှကျွန်တော်တို့ download ဆွဲလိုက်တယ်ဆိုရင်ဖုန်းနေလိုမျိုးတိတ်ပြီးတော့မရှိဘူးပေါ့နော်ကွန်ပျူတာနဲ့ download ရတာကပို့ပြီးတော့အဆင်ပြေပါတယ်ဒါကြောင့်ကျွန်တော်တို့သင်ခန်းစာ download မြင်ရတဲ့သင်ခန်းစာတွေဆိုရင်ကျွန်တော်တို့ဒီကွန်ပျူတာနဲ့ဝင်ပြီးတော့မှ download ဆွဲပေါ့နော်အခုဒါဆိုရင်ကျွန်တော်ကဒီသင်ခန်းစာလေးမှာက Facebook အသုံးပြုတဲ့နည်းလေးကိုသင်ပြပေးတာဖြစ်တဲ့အတွက်ဒီသင်ခန်းစာလေးကိုကျွန်တော်တို့တရားနားလည်လောက်မယ်လို့ထင်ပါတယ်ကိုယ်တိုင်ပြန်ပြီးတော့မှကိုယ့်ရဲ့ကွန်ပျူတာနဲ့ Facebook လေးစမ်းပြီးတော့မှအသုံးပြုကြည့်ပေးပါတကယ်လို့ကိုယ်တိုင်အသုံးပြုတဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်တို့မလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုလာပြီးတော့မင်းမြန်လို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီအမှန်တကယ်လဲကိုယ်ကိုယ်တိုင်ကွန်ပျူတာနဲ့ Facebook အသုံးပြုတတ်သွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ done ဆိုပြီးတော့မှရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ